ဆိုတော့ဆိုင်းဆိုင်ခန့်လိုက်ရဲ့မွေးနေ့စတေရှိုးဖျော်ဝင်မှုအေဗီလာ10ရက်နေ့ညနေပိုင်းကရန်ကုန်မြို့ရွှေထွတ်တင်ကွင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီရှိုးဝဲကိုဆိုင်းဆိုင်ခန့်လိုက်ရဲ့ပြင်နန္နာဆိုင်မိုးမိုးစိုးကြီးချစ်ကောင်းတီရီဆွေစန်နေမြင့်လွင် H2 အပါဝင်အခြားနုပညာရှင်ပေါင်းများစွာကပါဝင်တည်ဆိုခဲ့ပါတယ်။အဲ့ဒီဘွယ်မှာဆိုင်းဆိုင်ခန့်လိုက်ကတချင်းပုတ်30ကျော်ကိုဖျော်ပြခဲ့ပါတယ်ဆိုင်းဆိုင်ခန့်လိုက်အောင်မြင်ခဲ့တဲ့တချင်းကိုလည်းဖျော်ပြခဲ့ပါတယ်ဆိုင်းဆိုင်ခန့်လိုက်ရဲ့မွေးနေ့ရှိုးဘွယ်ကိုနှစ်စဉ်ကျင်းပပြုလုပ်ခဲ့ရတာဖြစ်ပြီးထူးခြားစမ်းသစ်တဲ့အစီအစဉ်တွေကြောင့်လည်းဆိုင်းဆိုင်ခန့်လိုက်ရဲ့မွေးနေ့ရှိုးတိုင်းအောင်မြင်ပြီးပိတ်သက်များစွာကလာရောက်အားပေးတဲ့ဘွယ်တွေပဲဖြစ်ပါတယ်